ติดต่อย้ายมั้ยဆိုကျွန်တော်ခေါ်တာသူပဲဟုတ်တယ်ติดต่อကျွန်တော်သူ့ဘူးထိုက်တာဒါတိတ်တိတ်မရိုက်ဖြစ်ပါဘူးဘာလို့ဆိုရိုက်တော့ရိုက်လည်းမရိုက်မလုပ်လည်းမလုပ်တော့အဲ့ဒီတို့ကြီးကြတော့သူကလုတ်တက်တယ်အမပွဲပါဆုံမယ်ကျွန်တော်ရှူတင်သွားတယ်အဲ့လိုပွဲမှာဆုံမယ်ဆိုအားနေသူကလာရောက်ရိုက်မယ်အဲ့လိုရိုက်မယ်ရိုက်မယ်အဲ့ဒါနဲ့ရိုက်ဖြစ်သွား No, you should do like this. So in a do way. Key to me to lie on the bed. Key to let me out on Chidala to never look. Key to I. Oh, General, I may not talk. Idiom about the door. I don't know. Idiom where women have a lamb. I don't know. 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 ဟိုသူအဲဘာရောဒီမောအိဒီယာရောက်လို့ကျင်သူအာရေတောက်ရှင်တယ်သူကိုရတောက်ဝယ်ပြီကျွန်တော်တောက်ကျွန်တော်တို့တောက်ဝယ်ပြရပါတော့ဒီလိုပေါ့ဟမ်ပေါ့မမလေးဆိုရောနေရာတော့အကြိုက်သူရဲတယ်ပါလို့ပြောလို့ရတယ်ဟမ်ရောရောလို့ရတယ်သူကြိုက်တဲ့သူကြိုက်တဲ့ဆော်ရီမန်များကျွန်တော်နဲ့ကျွန်တော်ဒါအချစ်တယ်ကျွန်တော်ဆိုသူရဲတဲ့ဆိုသူကြိုက်တဲ့ဆော်ရီမန်များဆိုတော့နည်းရှိပါမယ်ဟာဘာရောရဲတ
ချစ်လဲချစ်လဲတောင်းလဲချစ်လဲအဲ तू तू ကြိုက်ရတာ तू တယောက်တည်းပါဗော तू อ่ะ तू อ่ะစော်မရှိပါဗော तू ကြိုက်တဲ့စော်ရဲ့အများကြီးပါ तू อ่ะဒါပေမဲ့အခုချိန်ထိသူ့ကိုသူကလေးဆိုပြီးတော့အခုချိန်ထိစော်မထားသေးဘူးဗောဟုတ်ကဲ့ပါကျွန်တော်ကိုထာလီပြတ်ပြီးသဘောကျတာကိုထာလီလည်းကိုငိမ့်တော့ပြန်လည်းသဘောကျလူလေးအများကြီးသူဆို body တော်တော်စော့နေတယ်အဲကျွန်တော်ဆိုသူ့ body ကြည့်ပြငါအကြီးတဲ့ရမှာမဟုတ်ဘူးလို့အစားလည်းမချောင်နိုင်ဘူးအဲဂျင်သွားဖို့ဆိုအီးရဲနဲ့သွားရတာအဲပြီးလို့ရှိရင်သွားရင်လည်းဂျင်သွားရင်လည်းပုံးတိုင်သုံးတယ်ကသူတို့ကတကယ်တော့5မိနစ်လောက်စော့တယ်သူကပြီးရင်ပြန်တော့မယ်ခြေကူးမယ်သူကအဲ့ဒါပဲဒီလုံးဝတိတိရောက်စော့ရသွားသူ့ဘဝမှာမရှိဘူးလို့ပြောရမှာမဟုတ်ဘူးပေါ့နော်ဒီလောက်ပဲတက်မလာဘူးအဲသူကခုထွားလာတာသူခဏပါဆိုဒါမိုက်သွားတယ်တော်မိုက်တယ်ကြည့်မှာကြည့်မှာမရှိပါနဲ့ဟုတ်တယ်ကျွန်တော်ပြန်ကြည့်ပါဦးကိုကြီးကလည်းပထမသူနဲ့ကြာခုနပြောတဲ့ဟာလေးပေါ့သူအများကြီးရင့်ကျက်လာတဲ့ပုံမှာအဲ့လိုဟိုအများကြီးကောင်းလာတာပေါ့နော်အခုဆိုလည်းအလုပ်တွေလည်းသူကိုယ်တိုင်အရန်ကိုစီမံတက်လာပြီအလုပ်တွေအများကြီးကိုလည်းပြီးတော့တနေ့တည်းမှလည်းအလုပ်သုံးလေးခုလောက်ကုတ်တက်နေပြီပေါ့နော်အရန်ကိုတော်ပါပြီကျွန်တော်တို့လည်းအများကြီးကိုတော်သွားပါပြီလို့ဟုတ်